တောင်းလက်ထတော့မဲ့ထိုင်းမင်းသမီးတန်တန်ကဘလို့မင်းကလေးမျိုးလဲဆိုတော့ဒီနေ့တည်းမှာတော့နမဲကြီးမင်းသားမင်းသမီးတွေရဲ့အချစ်ရဲ့အိမ်တော်ရဲ့သတင်းတွေကိုဇတိုက်ကြားနေရတာဖြစ်ပြီးယခုတစ်ခေါက်လှည့်ကြတဲ့သူကတော့ပြည်သူချင်းမင်းသားတောင်းမင်းဖြစ်ပါရင်တောင်းဟာသူ့ရဲ့ထူးခြားတည်ငြိမ်တဲ့ရုပ်ရည်အတွင်ပြင်ကြောင့်နမဲကြီးမင်းသားတချို့ကိုချုပ်တက်ကောင်းနုပညာလောကတွေမှာအချိန်တိုအတွင်းနမဲရလာခဲ့တဲ့သူတယောက်လည်းဖြစ်ပါရင်ပကံမျိုးသူဇလန်းတွဲနဲ့တောင်းဟာပရိသတ်တွေရဲ့ချစ်ကိုသိမ်းပိုင်နိုင်ခဲ့ပြီးအဲဒီဇလန်းတွဲထုတ်လွှင့်ပြသခဲ့တဲ့နှစ်သုံးကဆိုရင်တောင်းရဲ့နှစ်လိုတော်ပြောလို့ရတဲ့အထိအောင်မြင်မှုတွေရရှိခဲ့တာလေးဖြစ်ပါတယ်။တောင်းတယောက်အနုပညာလောကထဲမှာနေရာရလာတဲ့အချိန်မှာတော့သူ့ရဲ့အတန်း30ဝန်းကျင်ရှိနေပြီဖြစ်ပြီးမင်းသားမဖြစ်ခင်ကတောင်းဟာစောက်တန်းမြမအသင်းကဘောလုံးသမားတယောက်လည်းဖြစ်ပါတယ်။တောင်းဟာတောင်းလိုင်းကြီးမှာလေတကြစွာပေါဝင်လှူရှားခဲ့တာကြောင့်905ကာကြီးနဲ့ထုတ်ပြန်ခံရတဲ့အနုပညာရှင်စီးရင်ထဲမှာပါဝင်ခဲ့ပြီးလူမြောက်နေမြေမှာလဲအချိန်ကြာကြီးနေထိုင်ခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါရင်အဲလိုစိတ်ဓာတ်မျိုးတွေကြောင့်တောင်းဟာပြည်သူချင်းအနုပညာရှင်တစ်ယောက်ဖြစ်လာခဲ့ပြီးလက်ရှိမှာတော့ထိုင်းနိုင်ငံမှာနေထိုင်နေတာဖြစ်တယ်လို့လည်းသိရပါတယ်တောင်းဟာနမေစာကြီးကစားချိန်ကလေးကသူ့ကိုပရိသတ်တွေကချစ်သူရှိသားလို့မေးမြန်းခဲ့ရာတိုးဝတ်မထားခဲ့ပဲရှီချောင်ပြောဆိုခဲ့မှုပါတယ်ဒါပေမဲ့လည်းလူငယ်ရဲ့ရပိုင်ကသူလက်ထက်မဲ့မင်းကလေးကိုချပြလိုက်တဲ့ချိန်မှာတော့အဲ့ဒီမင်းကလေးဟာမြမမင်းကလေးမဟုတ်ခဲ့ပဲထိုင်းမင်းသမီးဖြစ်နေတာကြောင့်အားလုံးကအံ့ဩခဲ့ကြရပါတယ်။ယခုဗီဒီယိုလေးမှာတော့တောင်းရဲ့ချစ်ရေးကဘယ်လိုရှိလဲ။တောင်းရွေးချယ်လိုက်တဲ့သူ့ရဲ့ချစ်သူမင်းကလေးကရောဘသူလဲဆိုတာပြောပြပေးတော့မှာပဲဖြစ်ပါတယ်။တောင်းဟာလူငယ်ရဲ့ရပိုင်တော့ကသူ့ရဲ့ Instagram စာမျက်နှာကနေတဆင့်ကန်ဂျီကပုံလေးတစ်ပုံတင်ထားခဲ့ပြီးတချိန်တည်းမှာပဲတောင်းနဲ့အတူတူကြောက်ပြားမှာ AR တို့ဇကားမှာတရုတ်ဆောင်ကြီးစုရီလည်းအတူတူရယူခဲ့ကြဘူးတဲ့။ဒိုင်းမင်းသမီးလေးတန်တန်ကလေးသူ့ရဲ့ Instagram မှာယခုလိုပုံလေးတွေကိုတင်ထားခဲ့တာကြောင့်သူတို့နှစ်ယောက်တွဲနေကြတာကိုပရိသတ်တွေကစပြီးသတိထားမိခဲ့ကြပါရဲ့။တောင်းရဲ့ချစ်သူမင်းကလေးဟာတန်တန်ဖြစ်နေမှန်သိသွားကြတဲ့အချိန်မှာတော့မြန်မာနိုင်ငံကမင်းကလေးပရိသတ်တွေကနှမျောခဲ့ကြပြီမဲ့ဒိုင်းပရိသတ်တွေကတော့ဝမ်းသာပြီးသဘောတူခဲ့ကြပါရဲ့။တောင်းနဲ့မင်းသမီးလေးတနန်းဟာပြီးခဲ့တဲ့နှစ်ကထိုင်းနိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့ Nine Entertainment Awards 2023ပွဲကိုအတူတူတက်ရောက်ခဲ့ကြတာဖြစ်ပြီးသူတို့နှစ်ယောက်ပါဝင်တရုပ်ဆောင်လာတဲ့ကြောက်ဖရားမ AR တို့ဇာကားဟာအဲ့ဒီစုပေးပွဲကြီးမှာတနစ်တာအကောင်းဆုံးဖန်တီးမှုအဖွဲ့စုနဲ့အကောင်းဆုံးဒါရိုက်တာဆုတို့ကိုစုခူးရရှိခဲ့ပါတယ်တောင်းနဲ့တနန်းတို့ဟာရုပ်ရှင်အတူတူရိုက်ကူးနေကြတဲ့အချိန်ကလေးကသူတို့နှစ်ယောက်ရဲ့လိုရာထက်ပိုရင်းနေတဲ့ဆက်ဆံရေးကြောင့်တွဲနေကြပြီလို့ထင်ကြီးပေးခံခဲ့ရဘူးပင်မဲ့ယခုချိန်မှာတော့ဒိတ်နေကြပြီဆိုတာတက်တည်တွေနဲ့တကွာလိုင်းပေါ်မှာပြန့်နှံ့လာခဲ့တဲ့အပြင်မကြခင်မှာလက်ထက်တော့မှဖြစ်တယ်လို့လဲသတင်းတွေထွက်ပေါ်နေပါရင်သူတို့နှစ်ယောက်ရဲ့အခြေအရာအစာပြိုးနေပြီဆိုတာသိကြနေပင်မဲ့တောင်းကတော့ဒီကိစ္စနဲ့ပတ်သက်ပြီးထုတ်ပြောလာခြင်းမရှိသေးတာကြောင့်ပရိသတ်တွေကတောင်းရဲ့တုံ့ပြန်မှုကိုစောင့်ဆိုင်းနေခဲ့ကြပါရင်အဲ့ဒီချိန်မှာပဲတောင်းဟာသူတို့နှစ်ယောက်ပျော်ရွှင်နေကြတဲ့ဗီဒီယိုဖိုင်လေးကိုမနေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာတင်ခဲ့တာကြောင့်သူတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုဝန်ခံလိုက်ပြီပဲဖြစ်ပါတယ်။မင်းသားတောင်းဟာပြီးခဲ့တဲ့နှစ်ကကျင်းပခဲ့တဲ့ TV ကိုအဝစုပေးပွဲကြီးတုန်းကလည်းတန်တန်နဲ့အတူတက်ရောက်ခဲ့တာဖြစ်ပြီးစကားတင်စု၅စုထိအောင်ရထားချင်းခံခဲ့ရတာပဲဖြစ်ပါတယ်။ TV ကိုအဝစုပေးပွဲမှာအကောင်းဆုံးဇက်ဖို့ဆုရှင်ဖြစ်ထိုင်းနိုင်ငံကနမိတ်ကြီးမင်းသားတွေကြားမှာအူဒီတော့နိုင်ငံခြားသားတရုတ်ဆောင်အနေနဲ့ပထမဆုံးစကားတင်စီးရင်နဲ့ပါဝင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိချိန်မှာတော့တောင်းအားထိုင်းနိုင်ငံမှာပဲနောက်ထပ်ရုပ်ရှင်စကားတွေများစွာကိုရိုက်ကူးနေပြီဖြစ်တယ်လို့ထိုင်းပရိသတ်တွေကလည်းအားပေးဝေးရနေကြတာကြောင့်ဒီပါတီထိုးပေါက်အောင်မြင်နေတဲ့မြမမင်းသားတလက်ဖြစ်လာခဲ့ပါတယ်။ပရိသတ်တို့ကရောတောင်းကိုထိုင်းမင်းသမီးလေးတန်တန်နဲ့သဘောတူရလားဆိုတာကွန်မန့်မှာပြောပြခဲ့ကြပါဦးနော်။